ဖုန်းထဲက Capcut ထဲကိုဝင်လိုက်ပါမယ်ပြီးလို့ရှိရင် new project ကိုနှိပ်ဝင်ပါမယ်ပြီးရင်ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ video အုပ်စုတွေကနေပြီးတော့ video file တစ်ခုကိုရွေးလိုက်ပါမယ်ပြီးရင် add ကိုနှိပ်လိုက်ပါမယ်ယခုလိုလမ်းလျှောက်နေတဲ့ video file ကိုတွေ့မြင်ရမှာပါSo flashy, don't do jack for me. You're such a troll, out of control. I wish I could just hit delete. Why? Timeline မှာအဲ့ဒီ video file ကိုပဲနှိပ်ပြီးတော့ select လုပ်လိုက်ပါမယ် select လုပ်ပြီးတာနဲ့ကျွန်တော်အောက်ကဘားမှာရှိတဲ့ comment ထဲမှာကျွန်တော် copy ကို share ပါမယ်ပြီးရင်အဲ့ copy ကိုနှိပ်ပေးလိုက်ပါမယ်အနောက်မှာအဲ့ဒီ video file copy ပွားပြီးတော့ရောက်လာပါပြီပြီးလို့ရှိရင်အရှိ video file ကိုသွားမယ်ပြီးရင်အဲ့ဒီ video file ကိုထောက်ပြီးတော့ select လုပ်လိုက်မယ် select လုပ်ပြီးရင်အောက်မှာ style ဆိုတာတွေ့ပါလိမ့်မယ် style ကိုနှိပ်ပေးရပါမယ်အောက်ကပေါ်လာတဲ့ style ဘားနဲ့ကနေပြီးတော့အုပ်စုတွေကနေပြီးတော့ freeze frame ပထမကောင်ကိုကျွန်တော်ရွေးလိုက်ပါမယ်နော်ပုံမှန်ပြထားတိုင်းရွေးလိုက်ပါမယ်အဲ့တော့ဒီမှာခဏစောင့်ပေးရပါမယ်right style ကိုသူပြောင်းယူနေပါပြီတရားပြည့်တဲ့အထိစောင့်ပေးရပါမယ် Don't wanna be bothered by a man No need to flex boy don't be vexed နောက်တစ်ခါကျတော့ copy ပွားထားတဲ့ video clip ကိုထောက်ပေးလိုက်မယ် select လုပ်မယ်ပြီးလို့ရှိရင်အောက်ကနေပြီးတော့ style အုပ်စုတဲက freeze frame ဒုတိယကောင်လေးကိုပြန်နှိပ်ပေးလိုက်ပါမယ်အဲ့တော့ဒုတိယ freeze frame style ကိုသူပြောင်းယူနေပါလိမ့်မယ်တရားပြည့်တဲ့အထိစောင့်ပေးလိုက်ပါတရားပြည့်သွားရင်တော့အောက်ကအမှန်ချစ်လေးကိုချစ်ပေးလိုက်ရပါမယ်ဟုတ်ကဲ့ပါဒါဆိုရင်တော့ရရှိသွားပါပြီအဲ့တော့ video ကိုကျွန်တော်အစအနေပြန်ပြီးတော့ဖွင့်ကြည့်လိုက်အောင်ပါDidn't come here to fight. Carry on with your night. Get out of my sight. Get out of my way. Didn't come here for you. Do you killing the mood? Oh, you being so rude. Get out of my way. Didn't come here to fight. ပြီးသွားပြီဆိုရင်တော့ video ထုတ်ဖို့အတွက်ကိုအပေါ်က 1080p resolution ရွေးဖို့အတွက်ကိုနှိပ်ရပါမယ်အဲ့တော့920ရွေးလိုက်ပါမယ်ပြီးရင် export ထုတ်ဖို့အပေါ်အများလေးနှိပ်လိုက်ရင် video file ကို export လုပ်နေပါပြီဒါဆိုရင် video အဆင်သင့်ဖြစ်ပါပြီဒါနှိပ်လိုက်ရင်မိမိဖုန်းထဲမှာသိမ်းပေးထားမှာဖြစ်ပါတယ်သတိပြုရမယ့်ချက်ကတော့ဒီ freeze frame effect ကဘေးတဲ့ရွေးရှားမှုအတွက်အဆင်ပြေပေမဲ့အထက်အောက်ရွေးရှားမှုအတွက်တော့ effect ကအလုံးမလုံးသေးပါဘူးဥပမာပြောချင်တာကတော့ယခုလိုအပေါ်အောက်ရွေးရှားမှုကိုဆိုလိုချင်တာပါဒီလိုအပေါ်အောက်ရွေးရှားမှုမှာဆိုရင် freeze frame ရဲ့ effect ကတိတ်ပြီးတော့ပြတာကိုမတွေ့ရပါဘူးဟုတ်ကဲ့ပါဒီဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share လုပ်ပြီးတော့အားပေးခဲ့ကြပါဦးပြီးလို့ရှိရင် Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရတဲ့မိတ်ဆွေများလည်း subscribe လုပ်ပြီးအားပေးခဲ့ကြပါ bell icon လေးလည်းတီးပေးခဲ့ကြပါဦးရှေ့ထွက်မဲ့ဗီဒီယိုမှာထပ်မံဆုံကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်